တို့မထင်ဘူးဗျဘာကြောင့်လဲဆိုတော့သူတို့ဝေလို့ရလို့ဝင်တာဒါပဲလေဒီလူတွေကဒါခဏတစ်ပြုတ်ဓာတ်ပုံရိုက်သွားတာမဟုတ်ဘူးဗျဆက်မယ်ပီဒီအက်တွေပခုတ်ကူရဲ့လေစိတ်ထဲကိုဝင်ပြီးတော့ရိုက်သွားတယ်ဘာကြောင့်လဲဆိုတော့အဲ့ဒီလေစိတ်ကကျွန်တော်ပုတ်လေးကပိုင်တာမဟုတ်အစိုးရပိုင်တာဗျနိုင်ငံဒုတိယသင်္ဘောဆက်ပြီးတင်ပြပေးကြပါလေဒါက PDF တွေရဲ့လှုပ်ရှားမှုကကျွန်တော်ဒီဘေးရင်မြို့ထဲကိုရောက်ရှိနေတယ်အချင်းတွေပါအဲ့တော့မနေ့ကဆိုရင်ကျွန်တော်တို့ဒီ PDF တွေကစကိုင်းနေစီစာကြီးဒီဘေးရင်မြို့ထဲမှာရှိတဲ့အစိုးရအဖွဲ့ရုံးနေရှိမှာသူတို့ဓာတ်ပုံတွေ uniform တွေ uniform တွေလက်နက်တွေဓာတ်ပုံတွေရိုက်ကြတယ်အဲ့မှာသူတို့ဓာတ်ပုံရိုက်တဲ့နေရာတွေကဒီစိုက်ပျိုးရေးမွေးမြူနယ်စံမြောင်းဝန်ကြီးဌာနလက်အောက်မှာရှိတဲ့ဦးစီးဌာနရုံးပြီးကျွန်တော်တို့မြန်မာလေယာဉ်ဖွံ့ဖြိုးရေးဘဏ်ရှိပြီးကျွန်တော်တို့မြို့နယ်အားကစားကွင်းစာပေဦးစီးဌာနမြို့ပြနဲ့အင်အားဖွံ့ဖြိုးဦးစီးဌာနဝန်ထမ်းအင်အားတွေပြည်သူစေယုံတွေပြီးမြို့နယ်မိသက်နဲ့စတဲ့အစိုးရအဖွဲ့နဲ့တပ်ဆိုင်နဲ့ရုံးတွေရှိမှသူကဓာတ်ပုံရိုက်သွားတယ်ဗျာ။ကျင်းဘလို့ညင်းကြောင်လို့မသိနော်။အဲတချို့ကတော့ပြောပါပါဗျာ။အဲတချို့ကတော့ဟိုကာပြီးပြောပါပါ။ငါဒီကောင်တွေကွာဒီကောင်တွေခဏတစ်ပြုတ်ဓာတ်ပုံဝင်ရပြီးပြေးတာပါ။အဲ့ဒါဟိုကကြော်မျိုးမင်းပြောနော်။ကြော်မျိုးမင်းပြောတာပြီ။ခဏဓာတ်ပုံရိုက်ပြီးတော့ထွက်ပြေးသွားတယ်ပေါ့နော်လို့ပြောတာ။ကွာကြော်စိုးကအဲ့ဒါကိုပြန်ပြီးတော့ပြန်ဖြည့်ရှင်းတာပေါ့နော်။ကျွန်တော်တို့အဲ့လိုမထင်ဘူးဗျ။ဘာကြောင့်လဲဆိုတော့သူတို့ဝေလို့ရလို့ဝင်တာ။ဒါပဲလေ။ဒီလူတွေကဒါခဏတစ်ပြုတ်ဓာတ်ပုံရိုက်သွားတာမဟုတ်ဘူးဗျ။ဝင်လို့ရလို့လုံချုံရင်အားနဲ့လို့ဝင်ပြီးရိုက်တာဗျာရှင်းရှင်းလေးအပြည့်ရှင်းရှင်းလေးအဲ့ဒါအပြည့်ရှင်းရှင်းလေးလုံချုံရင်အားနဲ့လို့ဒီ PDF တွေမျိုးလေးတွေဝင်ပြီးတော့ရိုက်လို့ရတာဗျ။လက်ရှိမှာဆိုရင်ကျွန်တော်တို့အရင်ကဒီမုံရွာနဲ့ရေဦးလမ်းပိုင်းမှာအဲ့တော့မုံရွာနဲ့ရေဦးလမ်းပိုင်းမှာရခိုင်ကလုံချုံတပ်ဖွဲ့ဝင်တဲ့ဂိတ်တွေရှိတယ်။2023ခုနှစ်ဆယ်လပိုင်းမှာအဲ့ဒီဂိတ်တွေဖြုတ်သိမ်းသွားတယ်။အဲ့တော့လုံချုံတပ်ဖွဲ့ဝင်တွေတော့ဂိတ်တွေလုံးဝမရှိတော့ဘူး။အဲ့အဲ့ဒါကအဲ့ဒီအခြေအနေလုံလုံအခြေအနေပေါ့အပြီးခဲ့ရက်ကဆိုရင်ကျွန်တော်တို့အဲဒီတက်မတရားချစ်ဌာနချုပ်တရှိရဲ့မြို့ပခုတ်ကူမြို့ပေါ့ဗျာပြီးရင်ကျွန်တော်တို့ခရိုင်အုတ်ချွေအဖွဲ့ရုံးနေထိုင်တဲ့ပခုတ်ကူမြို့ပခုတ်ကူမြို့ရဲ့ area ထဲမှာရှိတဲ့ပခုတ်ကူ၄စိတ်ရှိတယ်ပခုတ်ကူ၄စိတ်ရဲ့အတွင်းထဲကို PDF တွေကအဲ့ဒါပခုတ်ကူ၄စိတ်ပေါ့ဗျာအဲ့ဒီဆိုင်ဘုတ်အောက်မှာဓာတ်ပုံတွေရိုက်ခဲ့ကြတယ်ဒါကတော့တော်တော်လေးဆိုးပါဗျာအဲ့တော့တချို့ကတော့ပြောတာပါဒီ၄စိတ်ကြီးကပိတ်တာ6နှစ်နဲ့9နှစ်နဲ့မဟုတ်ဘူးလောက်ရလို့လောက်သွားတာကျွန်မရဲ့ညင်းနေသူကဝန်ခံတယ်အဲ့ဒီဒီစားပေါ့နော်ရှင်းရှင်းဒါတော့သူတို့လုံသွားတယ်ကတော့လက်ခံတယ်ခင်ဗျားတို့ဖိပိတ်ခြင်းလို့တော့မရဘူးဒါတော့ဟုတ်တယ်လေနော်ဟိုလုံချုံရင်းစောင့်နေသူတို့အာနာတိုက်ရမှုရှိနေဘယ်သူကဝင်လို့ရမှာလဲ PDF တွေဒီဘင်းမျိုးတွေကိုဝင်ပြီးတော့အစိုးရဘက်ရုံးနေရှေ့ကိုဝင်ပြီးတော့ဓာတ်ပုံရိုက်သွားတယ်ဒါလက်ခံမယ် PDF တွေပခုတ်ကူရဲ့လေစိတ်ထဲကိုဝင်ပြီးတော့ရိုက်သွားတယ်ဘာကြောင့်လဲဆိုတော့အဲ့ဒီလေစိတ်ကခင်ဗျားပုတ်လေးကပိုင်တာမဟုတ်အစိုးရပိုင်တာဗျာနိုင်ငံတော်ပိုင်အဲ့မနိုင်ငံတော်ပိုင်တဲ့လေစိတ်ကြီးပြအတွက်သူတုံးကျင်တဲ့ချိန်တော့ပေါ့ဗျာနောက်ပိုင်းမတုံးကျင်တဲ့ချိန်မတုံးဘူးပေါ့နိုင်ငံတော်ပိုင်တဲ့လေစိတ်ကြီးပြလက်ရှိတဲ့နိုင်ငံတော်ပိုင်တာဘယ်သူမှပိုင်တာမဟုတ်ဘူးအဲ့တော့အဲ့ဒါကိုကျွန်တော်တို့ကနောက်ကနေဖြည့်ဆည်းထိုးပေးကြတော့မလို့ဘူးပြအဲသူတို့အဲ့ဓာတ်ပုံလေးရိုက်ပြေးတယ်မဟုတ်ဘူးသူတို့လုံရလို့လုံသွားတာရှင်းရှင်းလေးခင်ဗျားလုံမရရင်ပြမလို့ဘူးခင်ဗျားမျိုးရဲသွားတယ်ခင်ဗျားမြင်းစည်းုံသားသွားဘိုးချိုချိုးနာသွားပြီးတော့ဓာတ်ပုံရိုက်ရဲမလားပြအဲ့လိုလက်နက်နဲ့လက်နက်ကြိုက်ပြီးတော့ကဲဘောမနေရတော့တရားနဲ့တရားတိုက်ဖောက်တယ်လည်းမကြီးတော့ဘူးနော်ဘာဖြစ်ကုန်လဲမသိဘူးတနက်ကြိုင်ပြီးတော့အဲဘိုးချိုချင်းတို့နိုင်စီရှိမှရိုက်ရဲမလားဗျခင်ဗျမရိုက်ရဲဘူးဘာကြောင့်လဲလှုပ်လို့မရလို့အဲ့တော့ဒီဘင်းမျိုးတွေဝင်ပြီးတော့ဓာတ်ပုံရိုက်သွားတယ်ဘာလို့လှုပ်လို့ရလို့လှုပ်သွားတာပခုတ်ကူမျိုးဟာလေစိတ်ထဲကိုဝင်ရိုက်သွားတယ်ရိုက်လို့ရလို့ရိုက်သွားတာဗျဘာကြောင့်လဲလုံညုံရအမကောင်းကိုရိုက်သွားတာရှင်းရှင်းလေးပဲเนาะအဲ့တော့ကျွန်တော်တို့လက်ရှိကျွန်တော်တို့ကမေးချင်တာကတိုင်းပြည်အစိုးရအဖွဲ့တွေ PDF တွေကိုဘယ်နေရာမှာထားချင်တာလဲတိုင်းပြည်အစိုးရအဖွဲ့တိုင်းပြည်ကြီးအစိုးရအဖွဲ့များက PDF တွေကိုဘယ်နေရာမှာထားချင်တာလဲပြည်သူတွေကိုဘယ်နေရာမှာထားချင်တာလဲကျွန်တော်မေးခွန်းနဲ့မေးမှရအောင်ဗျာဟုတ်တော့3နှစ်ကာလရောက်သွားပြီ3နှစ်ကာလရောက်သွားပြီအော် PDF တွေကိုကျွန်တော်တို့ကဒီမဟာရွာချတဲ့လမ်းမပေါ်မှာထားမှာလားပြည်သူတွေကတော့ဟာလာတင့်တယ်လို့ပဲနေကြမှာလားကျွန်တော်မေးရမယ့်နေရာဖြစ်ပြီလားပြည်သူတွေ3နှစ်ပြည်သွားပြည်သူတွေတာဝန်ကြီးတယ်ကျွန်တော်တို့ပွင့်ပွင့်လင်းလင်းပြည်သူတွေတာဝန်ကြီးတယ်ပြည်သူတွေတာဝန်ကြီးတယ်ဟိုမှာနေ့စဉ်လစဉ်လူငွေတွေပေါ့နော် campaign တွေလုပ်ရင်ပေးလိုက်တဲ့လူငွေတွေတောက်တောက်လဲပေါ့နော်ပြည်သူတွေကအရန်တာဝန်ကြီးတယ်လက်ရှိကျွန်တော်ရှမ်းမြောက်ဒေသမှာဒီစစ်သွေးကြောအဖွဲ့တွေကဗုဒ္ဓဘာသာတွေရဲ့အထွတ်မြတ်ထားတဲ့ဖျားစေတီကိုကျွန်တော်ဖဏန်းနဲ့နင်းနဲ့တူရင်းနဲ့တူတဲ့ဓာတ်နဲ့ခွဲတယ်စစ်သွေးတော်တွေကိုမိုက်ခွဲဖြတ်စီတဲ့ဖျားစေတီကိုကျားရှင်လူဒူကြီးကလမ်းမပေါ်တက်ပြီးတော့ကန်းကွက်ဆန္ဒပြခဲ့ကြတယ်ရှုံချခဲ့ကြတယ်ဒါလားတရက်9000ပေးမှခေါ်တော့များကျားရှင်လူဒူကြီးကတာဝန်ကျေတယ်ဗျကျွန်တော်တို့ဒီနေရာမှာရှင်းအောင်ပြောကျားရှင်လူဒူကတာဝန်ကျေတယ်ကျားရှင်လူဒူကြီးကလက်ရှိသူတို့ရဲ့ကြောင်းတွေကြောင်းတိုက်ကနေပြီးတော့ကျွန်တော်တို့ဝါမစွဲတဲ့နေ့တွေအများကြီးပဲ၃နှစ်တော့ပြည့်နေပြီပြည်သူလူထုနံပါတ်၁မိမိရဲ့ရှေ့မှာမိမိသားသမီးကိုလယ်မင်းဖြတ်တတ်တာကိုမြင်ခဲ့ရတယ်လင်းရနေဘုံကျဲလိုက်လည်းမြင်ရတယ်တနက်နဲ့ပြစ်လိုက်လည်းမြင်ရတယ်ငင်းချင်းဆိုတာဆန္ဒပြလိုက်အချိန်မှာတနက်နဲ့ပြစ်ပြီးရှင်းတာလည်းမြင်ခဲ့ရတယ်
လူမဆန်စွာเนาะညနေဖမ်းနောက်နေ့မှာဓာတ်ပေါ်ဒီပဲပို့အထဲမှာဘာမှမပါတဲ့ဟာတွေလည်းမြင်ခဲ့ရပြီဒီတက်ပါပြီဘာတွေမြင်ခဲ့အောင်ပါလဲเนาะပြီးတော့ကျွန်တော်တို့ကိုသားသမီးအဲကျွန်တော်ဘောင်းနမချင်းပေါ့ဗျာကိုရဲ့အကိုကိုရှင်းမှာတတ်တာမြင်ခဲ့ရတဲ့အရှင်လက်လက်ကိုရဲ့ဖေကိုသူ့ရဲ့သားသမီးရှိမှာတတ်တာမြင်ခဲ့ရတယ်ဒီစစ်သွေးကြွားတွေရဲ့လက်ချက်ကြောင့်ကျွန်တော်တို့အဖေခေါ်စရာမရှိအမေခေါ်စရာမရှိတဲ့ဘဝတွေအများကြီးပဲဗျအများကြီးပဲနားမှာရှိနံပါတ်2ချက်လောက်ပိတ်ကြည့်ချင်တယ်အဲ့လောက်ဘူးခံပြီးရှောက်ပြီးတော့လေမောမနေတာတော့တော်လေးတော့များသွားပြီတိုက်ကြည့်လိုက်လေခင်ဗျအဝေးကြည့်ကြမလို့ခင်ဗျအနီးဆုံးခင်ဗျလေးလာကြအဝေးမသွားနဲ့ခင်ဗျအိမ်ဦးလေးမှာတဘုံကြီးပဲမန်းလေးမှာတဘုံကြီးပဲရန်ကုန်မှာတဘုံကြီးပဲနေပြည်တော်မှာလည်းတဘုံကြီးပဲအဖေခေါ်စရာမရှိအမေခေါ်စရာမရှိအကိုကြီးလို့ခေါ်ကြမရှိတဲ့ဘဝတွေငါအမကြီးဘယ်ရောက်သွားလဲလို့ခေါ်ကြမြေဘဝတွေအများကြီးပဲဗျကျွန်တော်တို့တွေးတွေပွက်ပွက်ဆူဆူကြရတာဒီဘောမတော့ကွာပြောမြင်ပြောတယ်နော်ပွက်ပွက်ဆူတယ်ဗျဒီလူတွေတိုင်းမြင်ချစ်ခဲ့လို့ပေးဆက်ခဲ့ရတာဗျအဲ့တော့ဒီလူတွေဘယ်လိုဖြည့်ဆည်းပေးကြမှာလဲဒီလူတွေအိမ်မြန်နေတယ်အိမ်မြန်နေရပြီဒါကြောင့်လဲဆိုတော့ကျွန်တော်တို့တို့ဒီလူတွေလှုပ်တက်တာကခင်ဗျနွားနဲ့ထုံထုံပြီးတော့တီးနဲ့လေးဆိုက်ပြီးပဲလှုပ်စားတတ်တယ်ဗျကျဲလက်ဒီမှာကျွန်တော်နှွားမွေးပြီးစားတတ်တယ်စိတ်မွေးပြီးစားတတ်တယ်အဲ့ဒါကိုမင်းတို့ကောင်တွေကဘုံနဲ့သွားသွားကျဲတာလေလေဘုံနဲ့သွားသွားသွားကျဲတာလေစစ်တိုက်တဲ့ခါမှာစစ်သားရင်နဲ့ချပေါ့စစ်တိုက်တဲ့မနိုင်တိုင်းရွာတွေဘုံကျဲဘုံကျဲဘုံကျဲအဲ့ဒါကိုပြောင်းပြန်ပြောသေးတယ်မင်းတို့မရှက်ဘူးလားမသိဘူးစိုက်ပြိုးလုပ်ပြီးပဲစားတတ်တာမျိုးပြလာတော့သူဘာတတ်ပါဘာမှမလုပ်တတ်ဘူးဘာမှမလုပ်တတ်ဘူးမျိုးပြမှာအဲ့လိုဘာမှမလုပ်တတ်ဘူးဘာတွေလုံးကြရလဲဆိုသူတို့နေစားသမားတွေလုံးနေကြတယ်အချို့ဟလာအချို့ဆိုင်ငယ်တွေနဲ့ဇေယောင်းကြရတယ်အချို့မှနေစားသမားတွေနေသားနေသားနဲ့တို့ဖြည့်ရှင်းနေရတယ်ကျွန်တော်တို့အဲ့ဒီလူတွေနဲ့စကားတော့ပြောအဲ့ဒီလူတွေကသူတို့ရဲ့ဒေသမှာလဲပိုင်းရပိုင်းကုန်းကြပိုင်းဟလာလဲဆိုအေးကားလိုက်စပားဆိုကျွန်တော်တို့ဟလာ1500စုနိုင်တဲ့တထေးတွေကြေးလက်တထေးတွေအဲ့ဒီလူတွေအခုခွေးဖြစ်နေတယ်အဲ့လိုပြောကျွန်တော်ရိုင်းအဲ့ဒီလိုဖြစ်နေတာကြားရဘဝနဲ့ဒီမှာသူတို့ရုန်းကန်နေရတာဗျနိုင်ငံကမင်းတို့မတရားအားတာတိမ်းပြီးကြတာတိုင်းငံတော့ခွေးဖြစ်နေတာနော်ကျွန်တော်အဲ့ဒီလူတွေကမျက်နှာကိုလဲကျွန်တော်ကြည့်ဖို့လိုတယ်ဗျဒီလူတွေကျွန်တော်ဂရီပေးဖို့လိုတယ်ဒီကျန်းရှင်လူတို့ကတာဝန်ကြီးတယ်ဗျကျွန်တော်တို့တာဝန်ကြီးတယ်ဗျအခုခင်ဗျအိမ်မက်ရမယ်ဘွာတဘုံသူတို့ကလာကိုယ့်ရဲ့ကိုဘယ်တော့ပြန်ဆိုင်ရမလဲမသိဘူးမေးကြတယ်ဖုန်းနေဆက်ပြီးမေးကြတယ်ကျွန်တော်တို့ဘယ်တော့အိမ်ပြန်မှပြဿနာပဲအိမ်ပြန်မို့ကဆုံးဖြတ်ပြနေတာကျွန်တော်မဟုတ်ဘူးဗျာအော်ကျွန်တော်တို့ပြန်ရမှာဗျာကြာတော့ကြာအောင်ကျွန်တော်တို့ဒီလိုပဲပြောနိုင်ဗျာအဲ့တော့သူတို့အိမ်မြန်ကြီးနေရပြီအော်ဒါကြောင့်ကျွန်တော်တိုင်းပြည်ပြည်နယ်အစိုးရအဖွဲ့တွေဝန်ကြီးချုပ်တွေအနေနဲ့လည်းကျွန်တော်ပြည်သူလူထုတွေရဲ့အဲ့အိမ်မြန်မို့တော့ကျွန်တော်တို့အခွင့်အလမ်းတွေဖန်တီးပေးဖို့လိုနေပါပြီ။နံပါတ်1ကတော့ဒီစစ်သွေးကြွပြည်တရားတွေကိုဘယ်နေရာမှာထားကျင်တာလဲ။လမ်းမပေါ်မှာထားကျင်တာလား။ကြောင်ယိုကြောင်သားမှာထားကျင်တာလား။နေရာတော့ရွေးပြီးပို့တော့လုံပြီ။လက်ရှိပြည်တရားတွေကခင်ဗျားမာပြွာချတဲ့လမ်းမကြီးတက်တယ်။စက်ကြီးတွေကောက်တယ်၊မှတ်ပုံတွေနေစစ်တယ်၊ဝန်ထမ်းဆောင်တွေပတ်တယ်။ဒီလိုမျိုးဆိုတော့ဗျာလူပြောက်ကိုရဲစက် level တွေဖြတ်တတ်နေကြတာ။ကျွန်တော်တော်လေးစိတ်မကောင်းဖြစ်ပါလေ။အဲ့တော့ပြည်သူလူထုတွေလိုအပ်နေတာကတရားဝင်စိုးမိုးရဲ့လုံခြုံရေးပါ။ဒါပြည်သူကအဲ့ဒီမိသားစုတွေဘယ်လောက်စိတ်မကောင်းသူတို့ဘာနဲ့ရက်ဒီစားတော့ကြာနေလဲသူတို့လှုပ်တက်တာကရုပ်ရမှာမဟုတ်ဘူးပြသူတို့ရဲ့လှုပ်တက်တာကကြေးလက်မှာပဲသူလှုပ်တက်တာစစ်ကြောင်းတစ်ခါထိုးပြီဆိုရင်စစ်ကြောင်းထိုးသူတို့စစ်ကြောင်းထိုးလို့ရွာတွေမှာရှင်းပြီဆိုရင်ဂျန်နဲ့ပစ္စည်းတွေအိမ်တွေကအကုန်လုံးအမွေခံရဘာမှမကြံတော့ဘူးเนาะအဲ့တော့သူတို့ပဲယူတာတကယ်တော့လေအားလုံးသူတို့ပဲဒီစစ်တပ်ကပဲလူတွေကပဲအားလုံးခိုးဆိုးလူနိုင်တွေဖြစ်ကုန်တာသူတို့လှုပ်တက်တဲ့အလုပ်ကကြေးလက်အလုပ်ပဲရုပ်ရလို့မဟုတ်ဘူးရုပ်ရလို့မဟုတ်ဘူးတော့မျိုးပြမှာသူတို့ကနေစားသမားတွေလောရတယ်ဒီလူတွေကစကားတော့ဒီလူတွေကတကယ်တော်မှာတကယ်ပတ်ဆက်ရှိတဲ့ပုံကိုလေတကယ်ကျွန်တော်တို့ရရွေးရွာရေးမှာဆွမ်းဆွမ်းနဲ့မှဆောင်းခဲ့တဲ့ပုံကိုယ်တွေဘယ်လောက်ထိစိတ်မကောင်းကြကောင်းလဲဗျဟုတ်ကဲ့ဒါကတော့ကျွန်စိုးပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ဗျနော်သူကတော့ဘောမရေချင်းကတော့တော်တော်လေးမြင့်နေပါပြီဗျနော်အဲ့တော့သူဘလို့ပဲဘောမမှာ new dollar ရဲ့ဒီနေ့ထက်မှပြီးမယ်အောင်ပွဲနဲ့ပြီးမယ်ဒါကတော့ကျွန်တော်ယုံကြည်တယ်တကယ်လည်းဖြစ်နေပြီဗျနော်မကြခင်လည်းတိုက်ပွဲသတင်းတွေစတိုက်ကြရအောင်မယ်လို့ယုံကြည်တယ်အဲ့တော့ကျွန်တော်သတင်းလေးနားဆွေးရင်းနဲ့နောက်ပြီးတော့ကြမှာပြန်ပြီးတွေ့အောင်နော် God bless you